အားလုံးပဲမင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်တို့ Channel ကနေပြီးတော့တရေပီတာနဲ့တဲထိတ်ရင်ဘူးဟိဝတ်စံကျဲအတန်ထွက်ဇလန်းကောင်းများပုံမှန်တင်ဆက်ပေးလေရှိပါတယ်ကျွန်တော်တို့ရဲ့ Channel ကို Subscribe နှိပ်ပြီးတော့အားပေးကြပါအောင်နော်ဒီနေ့တင်ဆက်ပေးမယ့်ဇလန်းကတော့ Sherlock Holmes စုံတော့ဇလန်းလေးဖြစ်ပြီးလေးပွင့်ဆိုင်ဆိုတဲ့ဆုံးတော့ဇလန်းလေးရဲ့အပိုင်းနှစ်ဇာတ်သိမ်းပိုင်းကိုဆက်လက်ပြီးတော့တင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့လေးပွင့်ဆိုင်ဆိုတဲ့ဆုံးတော့ဇလန်းရဲ့အပိုင်းနှစ်ဇာတ်သိမ်းပိုင်းကိုနားဆင်ခံစားကြည့်ကြပါအောင်နော်ဒေါက်တာဝက်ဆန်လည်းမယ်ရီမွန်စတိန်ကိုမြင်ရထားပေါ်တင်ပြီးတော့မောင်းထွက်ခဲ့ပါတယ်မယ်ရီမွန်စတိန်ဟာအမွေရမလားလို့မျှော်လင့်ချက်နဲ့လာရာကနေမထင်မှတ်တဲ့လူသတ်မှုနဲ့ကြုံရတာမို့မျိုးငယ်စွာနဲ့ပဲထိုင်ပြီးလိုက်ပါလာပါတယ်ဒေါက်တာဝက်ဆန်ကမယ်ရီမွန်စတိန်ရဲ့ပန်းဆိုင်ကိုဥတီမောင်းသွားပြီးတော့ဆိုင်ရှိရောက်တော့မှညတကောင်အချိန်မှတိတ်ဆိတ်ရှင်းလင်းပြီးလမ်းမီးတိုင်တည့်တည့်ပဲရှိတာကိုသတိပြုမိပါတော့တယ်ဒီအချိန်မှာမယ်ရီမွန်စတိန်ကရထလုံးပရင်းကနေခေါင်းပြူပြီးပြောပါတယ်ဒေါက်တာအလုပ်များရင်လဲကျမဒီမှာပဲဆင်းနေရခဲ့ပါမယ်ကျမအိမ်ကိုလမ်းလျှောက်ပြီးပြန်လိုက်ပါမယ်အိုးမဟုတ်တာဗျာကျွန်တော်လဲသတိလက်လွတ်နဲ့မောင်းလာတာဆိုင်ရှိရောက်မှပဲအိမ်ကိုပို့ရမယ်ဆိုတာသတိဝင်တော့တယ်ဗျာဒါနဲ့ကျွန်တော်မယ်ရီရဲ့အင်္ဂလိပ်စာလေးတစ်စိတ်ပြောစမ်းပါဦးပြီးတဲ့နောက်ဒေါက်တာဝက်ဆန်လည်းမယ်ရီမွန်စတိန်ကိုအင်အရောက်ပို့ဆောင်ပါတယ်သူမရဲ့အတော်တွေကစိုးရိမ်တကြီးနဲ့ထွက်ဆောင်နေကြတာကိုတွေ့ရပါတယ်မယ်ရီမွန်စတိန်ကဒေါက်တာဝက်ဆန်ကိုအတော်တွေနဲ့မိတ်ဆက်ပေးပြီးတော့အဖြစ်ပြက်အလုံးစုံကိုရှင်းပြပါတယ်သူမအင်ကနေမှတဆင့်ဒေါက်တာဝက်ဆန်လည်းရှာလော့ဟုံးရေးပေးလိုက်တဲ့လိပ်စာအတိုင်းပါ့ခ်လန်ကကုံစုံဆိုင်နဲ့တွဲဖွင့်ထားတဲ့အိမ်တအိမ်ကိုရောက်လာပါတယ်ရတဲ့ကောင်ဖြစ်တာမို့ဆိုင်ကပိတ်ပြီးတော့ဆိုင်ရှင်မိသားစုလည်းအိပ်ပျော်နေကြပါပြီ။ဒေါက်တာဝက်ဆန်လည်းအာနာနာနဲ့ပဲတကားခောက်ပါတယ်။ဘာလို့လဲ?ဒီအချိန်ကြီးကြမှဆိုင်ကပိတ်ပြီ။အထက်ကအမျိုးသားအတန်နဲ့လှမ်းမိတာကိုကြားရပါတယ်။မိတ်ဆွေခင်ဗျာ။ကျွန်တော်ကဂျေးဝက်ဆန်ပါ။ရှာလော့ခုံရဲ့မိတ်ဆွေပါပဲ။ဆိုင်တကားကပွင့်လာပြီးတော့အမျိုးသားတဦးထွက်လာပါတယ်။မစ္စတာရှာလော့ခုံကဘာကိစ္စနဲ့လှုပ်လိုက်တာလဲမိတ်ဆွေရဲ့။သူတို့ကမေးပါတယ်ဒီတော့ဒေါက်တာဝက်ဆန်ကဒီလိုပါရှာလော့ဟုံးကခင်ဗျားစီကနေပြီးတော့အယ်ဇေးရှင်းခွေးလေးငှားခိုင်းလိုက်တယ်ဩဒီလိုလားဒါဖြင့်မစ္စတာရှာလော့ဟုံးတရားခြေရာကောက်စရာတခုခုရှိမယ်နဲ့တူတယ်ဒါကြောင့်ကျွန်တော်စီကငှားတာပဲအရင်ကလည်းလိုအပ်လို့ရှိရင်ကျွန်တော်ခွေးလေးတူပြီးဟိုသူကငှားနေကြဗျဒါနဲ့ကျွန်တော်နာမည်ကဂီဒီယွန်ပါခဏဆောင်ဗျာမစ္စတာဝက်ဆန်သွားခေါ်ခဲ့မယ်သူအခါမှပဲအခန်းတော့မှကွေးနေတယ်ခွေးလေးကိုဒေါက်တာဝက်ဆန်လည်းတွေ့ပါတယ်။ကဲခင်ဗျာမြင်ရထားပါတယ်မဟုတ်လား။ကျွန်တော်လိုက်ပြီးတင်ပေးမယ်။ဒီခွေးကတာမန်အယ်ဇေးရှင်းခွေးတွေနဲ့တော့မတူဘူးဗျ။အနံ့ခံပြီးတော့ခြေရာကောက်ဆူလို့ကတော့ရေပြေဆုံးစီတော့ပဲ။ခွေးပိုင်ရှင်ကသူ့ရဲ့ခွေးကိုအမုန်းတင်နေပါတယ်။ဒါနဲ့ဗျာမစ္စတာဂီဒီယွန်ကျွန်တော်တယောက်ထဲပြီးတော့မြင်ရထားမောင်းရမယ်ဗျ။ရထလုံးနဲ့ခွေးကိုထည့်ထားရင်မတော်လို့လမ်းမှာပရင်းပေါက်ကခုန်ဆင်းသွားရင်အခက်ပဲ။ဒေါက်တာဝက်ဆန်ရဲ့စကားကိုကြားတော့ဂီဒီယွန်ကစကားပရိရဲ့ကြွယ်ပုံကတော့ရှာလော့ဟုံးမိတ်ဆွေလိုမပြောရဘူးနော်ခင်ဗျားရထလုံးနဲ့ခွေးရအငိမ်မနေပဲနဲ့ကုတ်ချေကြိုက်ဖဲ့နေမှာစိုးလို့မဟုတ်လားစိတ်မပူစမ်းပါနဲ့ဗျကျွန်တော်အာမခံပါတယ်ဟုတ်ကဲ့ပါဗျာဒီမျိုးမထင်ပါနဲ့ကျွန်တော်ကသဘောယိုးနဲ့ပြောတာပါမစ္စတာဂီဒီယွန်ကောင်းပါပြီလေရပါတယ်ဒါနဲ့ခင်ဗျားကရောရှာလော့ဟုံးလိုစုံတော့တယောက်ပဲလားဗျမဟုတ်ပါဘူးမစ္စတာဂီဒီယွန်ကျွန်တော်ကဆရာဝန်တယောက်ပါဒီနောက်မှာဒေါက်တာဝက်ဆန်တယောက်ဟာဗီနေအိမ်ကိုပြန်ရောက်ချိန်မှာညတနာကြီးထိုးကန်နေနေပြီဖြစ်ပါတယ်။အိမ်ကြီးတစ်ခုလုံးမီးရောင်တဲတဲရှိပေမဲ့အထူးတိတ်ဆိတ်လို့နေပါတယ်။အိမ်တကားပေါ်မှာရှာလော့ဟုံးကဆေးတံခဲပြီးရက်နေပါတယ်။ဟာခွေးကလေးကိုကျိုးနဲ့ဆွဲပြီးရောက်လာပြီလားဒေါက်တာရဲ့။ဆေးတံကထွက်တဲ့အငွေ့တွေကရှာလော့ဟုံးရဲ့မျက်နှာကိုဖုံးလွှမ်းနေပါတယ်။ဒါကိုကြည့်ပြီးတော့ဒေါက်တာဝက်ဆန်ကခင်ဗျားလေးဆေးလေးလျှော့တော့အောင်အသက်တူနေလိမ့်မယ်မစ္စတာဟုံးရဲ့။ဟောဒီမှာခင်ဗျားမိတ်ဆွေမစ္စတာဂီဒီယွန်ကတော့တိုဘီဆိုတဲ့ဒီကောင်လေးထည့်ပေးလိုက်တယ်။ဟုတ်ပြီဝက်ဆန်။ဒီကောင်ကိုကျိုးနေတိုင်တစ်ခုမှခဏချီလိုက်။ပြီးရင်အပေါ်တက်ရအောင်ခင်ဗျားကိုပြစရာရှိတယ်။ဒါနဲ့မစ္စတာဟုံးကြီးတအိမ်လုံးတိတ်ဆိတ်နေပါလား။ဟုတ်တယ်ဗျ။အင်စပက်တော်ဂျုံကစတီဗီရောသူ့တပည့်တွေရောဒီကအိမ်သားတွေရောအကုန်လုံးကိုဖမ်းသွားတယ်။အလောင်းကိုလည်းလာတင်သွားကြပြီလေ။ခုဒီမှာကဌာနကပလိတ်တယောက်ရယ်ကျွန်တော်ရယ်ပဲကြံတယ်။ခင်ဗျားနဲ့ဆို၃ယောက်ပေါ့။လာဗျာအပေါ်တက်ရအောင်ပြောပြီးတော့ရှာလော့ဟုံးကခြာကနေလှည့်ထွက်သွားပါတယ်ဒေါက်တာဝက်ဆန်လည်းခွေးကိုတိုင်တစ်ခုမှအမြန်ချီပြီးတော့နောက်ကလိုက်သွားပါတယ်အ
ခင်ဖြစ်ပွားတဲ့အခန်းထဲကိုရောက်တော့ရှာလော့ဟုန်းကထက်ခိုးပေါ်ကိုပြန်တက်ပါတယ်။ဝတ်ဆန်ရေလားပြုသူတို့အပေါ်ထက်ခိုးကိုရောက်တော့ကျမ်းပြင်ကခြေရာတွေကိုရှာလော့ဟုန်းကဒေါက်တာဝတ်ဆန်ကိုပြပြီးပြောပါတယ်။ဒီခလေးလိုလိုခြေရာတွေကခြေချောင်းလေးတွေဟာတစ်ချောင်းနဲ့တစ်ချောင်းပူးမနေပဲကွာနေတယ်နော်။ဝမ်းဝိုင်းနေပြတွေ့တယ်မဟုတ်လား။ဖုန်နေကြားမှာတိတာထင်ရှားတဲ့ခြေရာလေးတွေကိုဒေါက်တာဝတ်ဆန်တွေ့ရပါတယ်။ဟုတ်တယ်နော်။ခုနကတော့ဒီအချက်ကိုသတိမပြုမိဘူး။ကျွန်တော်တို့ခြေရာနဲ့တော့ကွာတယ်။ဒါထက်လူမဟုတ်ပဲတရားတော်ကောင်။ဒေါက်တာဝတ်ဆန်ရဲ့စကားမဆုံးခင်မှာရှာလော့ဟုန်းကဟာဘယ်ကလာလူမဟုတ်ရမှာလဲ။လူပြလူ။လူမှခလေးလည်းမဟုတ်ဘူး။ခင်ဗျားတို့ကျွန်တော်တို့ပတ်ဝန်းကျင်မှာမရှိတဲ့ရှားပါလူမျိုးစုတစုကဖြစ်ရမယ်။ဘာဖြစ်လို့ဆိုတော့ဂျိုနသန်စမောရောဒီဟာဗေးမိသားစုရောအက်ဒမန်ကျွန်းနဲ့ကင်းကြတာမှမဟုတ်ပဲ။အက်ဒမန်ကျွန်းဆွေတွေတဝိုက်မှာကလူရိုင်းမျိုးနဲ့တွေကြံရစ်နေသေးတယ်လေ။အဲ့ထဲကတစုစုအဲ့အစုတွေကတယောက်ယောက်ဆိုတာသိကြတယ်။ရှာလော့ဟုန်းပြောတာကိုဒေါက်တာဝတ်ဆန်ကစဉ်းစားနေပါတယ်။ဒီတော့ရှာလော့ဟုန်းကထပ်ပြီးပြောပါတယ်။မယုံမရှိနဲ့ဆရာသမားကြီးကျွန်တော်ဘာတွေ့ထားလဲပြမယ်။ဒီမှာကြည့်။ရှာလော့ဟုန်းကသူ့အနှွေးတဲ့အိတ်ကတ်ထဲကလက်ကင်ဘဝနဲ့ထုတ်ထားတဲ့အထုပ်ထုပ်ကိုလက်ပေါ်တင်ပြီးဖြည့်ပြပါတယ်။တရည်အိတ်ကလေးတစ်ခုဖြစ်ပြီးတော့အိတ်ထဲမှာစူးများသေးသေးလေးကိုးချောင်းရှိနေပါတယ်။ဒီများလေးတွေတွေ့တယ်မဟုတ်လားဝတ်ဆန်။အဲ့လောက်ပဲရှိတယ်။သူတို့ကဒီများလေးတွေကိုမှုတ်ပြောင်းနေတဲ့ပြင်းပြက်မှတ်ကိုချိန်ပြီးမှုတ်ပုံရတယ်။အဲ့ရဲ့ထိတ်မှာကအစိတ်ကလူပီးသားဆိုတာတော့သိကြတယ်။မှုတ်ပြောင်းကတော့ပါသွားပြီးအစိတ်များအိတ်ကကြံရစ်ခဲ့တာပဲ။ငှားလာတဲ့ခွေးကလေးကိုဒီအိတ်အနှံ့ခံခိုင်းပြီးလူသက်သမားနောက်ကိုလိုက်ရမယ်။ဒါကကိုနဲ့မကဆောင်းထားမဲ့အိတ်မျိုးဆိုတာတော့သိကြတယ်ဗျ။အနှံ့ခံခိုင်းပြီးလိုက်ဖို့ကအလုပ်ဖြစ်မှာအသေးချာပဲ။ကဲအောက်ပြန်စင်းကြစို့။လူသက်သမားနှစ်ယောက်ကိုအမိလိုက်ရမယ်လေ။ရှာလော့ဟုန်းနဲ့ဒေါက်တာဝတ်ဆန်တို့လည်းအောက်ပြန်စင်းလာကြပြီးတော့ခွေးလေးတူပီကိုအိတ်အနံ့ပေးနှံပြီးကျိုးကိုရှာလော့ဟုန်းကဆွဲလို့မှောင်နဲ့မဲမဲမနက်ခင်းလမ်းလျှောက်ထွက်တယ်လို့ရှောက်လိုက်လာကြပါတော့တယ်။တူပီကတစ်ချက်ချက်အပြေးလွှားသွားနေတော့ကျိုးကိုမနှဲထိန်ပြီးတစ်ခါခါလေးအပြေးလိုက်ရပြန်ပါတယ်။ဒါနဲ့မစ္စတာဟုန်းအင်စပက်တာဂျုံကရန်တမ်းပြီးတအိမ်လုံးဖမ်းသွားတာနည်းနည်းတော့လွန်တယ်လို့မထင်ဘူးလား။ဒေါက်တာဝတ်ဆန်ကမေးပါတယ်။လွန်သလားဆိုတော့လေဝတ်ဆန်ရဲ့ပရင်းပေါက်ပေါက်မှာခြေရာတွေတွေ့တယ်တဘောကတော့ခေါင်းမိုးကနေတဆင်အိမ်မျက်နှာချက်တည်းဝင်တယ်။မျက်နှာချက်အခန်းထဲကိုဆင်းပြီးတော့ပရင်းပေါက်ကနေဂျိုးကိုချပီးတယ်။ဒီတော့နောက်တစ်ယောက်ကအောက်ကနေဂျိုးနဲ့တွေ့တတ်တယ်။အပေါ်ကလူကအခန်းထဲရောက်တာနဲ့မတ်ဟာဗေးကိုအစိတ်များနဲ့ပြစ်မှုတ်တတ်ပြီးအောက်ကလူအပေါ်ရောက်မှရေသနာတက်တာယူပြီးတော့ပရင်းပေါက်ကနေပြန်ဆင်းတယ်။အဲ့ဒီအခါပရင်းတကားမင်းတို့ချပြီးအပေါ်ကလူကမျက်နှာချက်ခေါင်းမိုးပေါ်ပြန်တက်ပြီးတော့ခေါင်းမိုးကနေမှတဆင်ခက်ခက်ခဲခဲပြန်ဆင်းသွားပုံပဲဗျာ။ဒါကအခုဖြစ်သွားတဲ့ဖြစ်စဉ်ကိုပြောတာနော်။မနေ့ကမှရေသနာတက်တာကိုဟာဗေးညီအကိုကရှာတွေ့တယ်။ဒီနေ့အကိုဖြစ်တဲ့သူအသက်ခံရပြီးရေသနာတက်တာပါသွားတာဆိုတော့အိမ်ကအတွင်းလူကလှုပ်ရင်လှုပ်မဟုတ်ရင်လည်းအတွင်းလူကသတင်းပေးကြံရပါလှုပ်လို့ခုလိုချက်ချင်းကြီးရေသနာတက်တာခိုးယူခံရတာလို့ inspector ကတွက်ပုံပဲ။သူတွက်ဆပုံကလည်းမမှားဘူးလေ။ဖြစ်သမျှအကုန်လုံးကိုလူသက်သမားကချက်ချင်းကြီးသိချက်ချင်းကြီးလာခိုးတာဆိုတော့အတွင်းလူလက်ချက်ဆိုတာဖြစ်နိုင်ကြီးအများများနေတာကိုအစိတ်အနဲ့ကလေးချီရီကြောင့်တာမဟုတ်ရင်ကျွန်တော်လဲ inspector တွေးသလိုတွေးမှာပဲဒါပေမဲ့အစိတ်အမှတုတ်လိမ့်ထားတဲ့အစိတ်ရဲ့အမျိုးအစားနဲ့လူသက်သမားရဲ့ချီရီကအက်ဒမန်ကျွန်းထုတ်ကုန်နေဆိုတာတက်တည်ပြနေတယ်ဗျာအဲ့ဒီအက်ဒမန်ကျွန်းစုတွေဘက်မှာလူမသိသူမသိအိန္ဒိယလူရိုင်းမျိုးနယ်စုတွေကြံနေသေးတယ်သူတို့ကကလေးရွယ်အစားလူမျိုးစုတစုလည်းရှိတယ်ဂျိုနသန်စမောကိုကြည့်ရတာလဲအဲ့ဒီကလူရိုင်းတစ်ယောက်အကူကြီးနဲ့လွတ်လာပုံပဲပြီးတော့အဲ့ဒီလူရိုင်းကဒီကိုပါလာတယ်ဗျခင်ဗျားပြောတာလည်းဟုတ်ပါတယ်လေမစ္စတာဟုန်းဒါနဲ့သူတို့နောက်ကိုကျွန်တော်တို့လိုက်တာသတိထားမှရမယ်နော်မတ်ဟာဗေးလိုမျိုးအစိတ်ဆူးပြီးတော့တည်နေမှဖြင့်မလွယ်ဘူးဗျဒေါက်တာဝတ်ဆန်ကပခုံးတွန့်ပြီးပြောပါတယ်ဟာဝတ်ဆန်ကြီးအဲ့ဒီကျွန်းသားလေးကိုတော့ခင်ဗျားစိတ်မပူပါနဲ့ဘာလို့ဆိုတော့သူ့အစိတ်ဆူးအိတ်ကကျွန်တော်တို့စီမှာလေသူကမှုတ်ပြောင်းမဲ့ပါသွားတော့တယ်အစိတ်ဆူးမရှိမှတော့ဘာမှမလုပ်နိုင်တော့ဘူးသူ့မှာနောက်ထပ်အစိတ်ဆူးတွေအပူရှိဖို့ဆိုတာလေတိတ်မဖြစ်နိုင်ဘူးဗျခင်ဗျားသတိထားရမှာကဂျိုနသန်စမောပဲဒါပေမဲ့စိတ်မပူပါနဲ့လေကျွန်တော်ကခင်ဗျားကိုအပြည့်အဝကာကွယ်ပေးမှာပါဗျသူတို့နှစ်ယောက်စကားတပြောပြောနဲ့ခွေးကလေးတူပီနောက်ကိုလိုက်လာကြရင်မျက်စိကလှေထိုးသားတွေစူပြီးနေကြတဲ့ရက်ကွက်လေးတစ်ခုတည်းကိုတူပီကပြေးဝင်သွားပါတယ်ပြီးတော့အိမ်လေးတစ်လုံးရဲ့အရှိမရက်လိုက်အဲ့လိုရက်နေရကနေမျက်စိဘက်ကိုပြေးသွားလိုက်နဲ့နောက်ဆုံးတော့ဘဲကိုမှဆက်မသွားတော့ပဲသူအိမ်လေးအရှိမထိုင်ချလိုက်ပါတော့တယ်ရှာလော့ဟုန်းကပြုံးလိုက်ပြီးတော့ဒေါက်တာဝတ်ဆန်ဘက်ကိုလှည့်ပြောပါတယ်ဒီအိမ်ကလှေကိုငှားသွားတာသိကြပြီ
ထိုအိမ်လေးရဲ့အရှိကိုတကားခောက်ဖို့သွားတော့အထဲကနေကလေးတယောက်ပြေးထွက်လာပြီးအနောက်ကအမျိုးသမီးတယောက်ကလည်းလိုက်ပါလာပါတယ်။ဟဲ့သေချင်းစိုးလေးမပြေးနဲ့ရေချိုးဖို့ဘာလို့ဒီလောက်တောင်ကြောက်နေတာလဲ။အမျိုးသမီးကလှမ်းအော်ပါတယ်။ကလေးကပြေးလာရင်နဲ့ဒေါက်တာဝတ်ဆန်ကိုဝင်တိုက်ပြီးတော့လဲချသွားပါတယ်။ဒေါက်တာဝတ်ဆန်ကကလေးကိုထူပြီးအမျိုးသမီးကိုလှမ်းပြောပါတယ်။ကလေးကိုသေချင်းစိုးလို့မခေါ်ပါနဲ့ဗျာ။ခင်ဗျားနည်းနည်းညင်ညင်တတမဆက်ဆံတတ်ဘူးလား။အမျိုးသမီးကဒေါသနဲ့ဒေါက်တာဝတ်ဆန်ကိုကြည့်ပြီးဒါငါမွေးထားတဲ့ကလေးဟဲ့ငါကနင့်ထက်ပိုပြီးသူ့ဘော်ဂရုဏာရှိတယ်နင်ကဘာသူလဲသူတော်ကောင်းပုံစံလာဖမ်းပြမနေနဲ့တို့အချင်းကြီးကိုကြည့်ပြီးတော့ရှာလော့ဟုံးကကဲကဲအမကြီးအဲ့ဒါတွေထားဟောဒီမှာပေါင်90ခြေငှားကားပေါ့ခင်ဗျယောက်ျားဘာမှလဲသူ့လှေပဲကျွန်တော်တို့ကအမြင်ငှားတာဗျာရှာလော့ဟုံးကဝင်ပြောရင်းနဲ့ငွေကိုပေးလိုက်ပါတယ်ပုံမှန်ငှားကားထက်နှဆပေးထားတော့အမျိုးသမီးကရှင်လန်းပြီးငွေကိုလှမ်းယူပါတယ်။ပြီးတော့မှအားနာသွားဟန်နဲ့ခုနကပြောမိတာတောင်းပန်ပါတယ်ရှင်။ကျမယောက်ျားမိတ်ဆွေတွေမှမသိလို့ပါ။ရပါတယ်ပြဿနာမရှိပါဘူး။ဒါနဲ့ခင်ဗျားယောက်ျားကရောဘယ်မှာလဲ။သူ့စီကနေလူတယောက်လှေလာငှားသွားတယ်ရှင်။ကျမယောက်ျားကလိုက်ပြီးတော့မောင်းပို့ပေးနေရတယ်။ဒါနဲ့ရှင်တို့ကနောက်နေ့မနက်မှလှေကိုယူမှာလား။ခုလိုချင်တာလား။အမျိုးသမီးကသူမရဲ့လက်ထဲကလှေငှားကားငွေကိုအမျိုးတတဟန်နဲ့ကြည်ပြီးပြန်မေးပါတယ်။တကယ်ကတော့ကျွန်တော်တို့ကဒီညလိုချင်တာဗျ။ခင်ဗျားယောက်ျားကဘယ်ချိန်ပြန်ရောက်မလဲ။ကျမသိရသလောက်ဒီညပြန်လာမယ်ပြောသွားတာပဲ။နင်းနေတော့ညနဲ့မယ်တဲ့။ဩဟုတ်လား။တိတ်ညနဲ့ရင်တော့ခက်တာပဲ။ကျွန်တော်တို့ကလည်းအရေးကြီးတယ်ဗျ။နောက်ပြီးတခြားလှေတွေကိုစိတ်တိုင်းမကြဘူး။ဆက်တက်လှေထဲမှာခင်ဗျားတို့လှေကိုပဲသဘောကျလို့ခင်ဗျားယောက်ျားစီကနေအမြင်ခါနေကြဗျ။ဒါနဲ့ငှားသွားတဲ့သူတွေကဘယ်သူတွေလဲ။လူစိမ့်တယောက်လာငှားသွားတာပဲရှင်။ကျမလည်းဘာသူဆိုတာသိချာမသိဘူးထူးခြားတာကသူ့ခြေတော်တစ်ဖက်ကတစ်သားတောက်တက်ထားတယ်ဒုက္ကိတပဲ။ဩဟုတ်လားသူတယောက်ထဲလားဗျ။ဟုတ်တယ်တယောက်ထဲပဲ။လှေငှားကားကိုအစမတန်ပေးပြီးငှားသွားတယ်အရေးကြီးနေပုံပဲ။ဘယ်သွားမယ်ဆိုတာတော့ကျမလည်းမသိဘူး။ကောင်းပြီလေဒါဖြင့်လည်းကျွန်တော်တို့ခရီးစဉ်ကိုနှက်ဖြန်ရှိလိုက်မယ်။မနေ့ကျတော့စောစောကျွန်တော်တို့ပြန်လာမယ်။တကယ်ကအခုတည်းကငှားချင်တာဗျ။ဒီတော့ခုနကကျွန်တော်ပေးတဲ့ငှားခါတွေကတဝက်ကိုဆင်ဟန်ဖြစ်ယူထားလိုက်ပေါ့။ကျန်တဲ့တဝက်ကိုတော့ကျွန်တော်ပြန်ပေးမနေ့ပြန်မနေ့မှအဲ့တဝက်ကျွန်တော်ပြန်ပေးမယ်လေရတယ်မဟုတ်လားဩဟုတ်ကဲ့ရပါတယ်ရှာလော့ဟုံးတို့လည်းထိုအမျိုးသမီးစီကနေထွက်လာပြီးစိတ်ကန်းတဝက်မေးမြန်းစုံစမ်းတဲ့အခါမှာခြေတုတက်ထားတဲ့လူတစ်ယောက်နဲ့လူပုလေးတစ်ယောက်တို့လှေတစည်းငှားပြီးထွက်သွားကြတာကိုမြင်ရသူတချို့ကပြန်ပြောပြကြပါတယ်ဒီနောက်တော့ရှာလော့ဟုံးကဒေါက်တာဝတ်ဆန်ကိုသူတို့ငှားထားတဲ့ခွေးလေးတို့ပြီးပြန်ပို့စီပြီးအိမ်အမြန်ပြန်လာရန်ပြောလိုက်ပါတယ်သူကိုယ်တိုင်ကတော့ရဲဌာနကိုအမြန်သွားပြီးအင်စပက်တာဂျုံနဲ့တွေ့ပါတယ်။အင်စပက်တာနဲ့တွေ့ပြီးတော့အစိုးရဆက်လှေတစည်းကိုအသုံးပြုဖို့အကူအညီတောင်းခံပါတယ်။ဂျိုနသန်စမောကဆက်လှေနဲ့ထွက်ပြေးနေတာမို့အစိုးရဆက်လှေကိုယနေ့နေ့နှက်ပြန်နှစ်ရက်ထိုးကိစ္စအတွက်အသုံးပြုဖို့အင်စပက်တာစီအကူအညီတောင်းပါတယ်။အင်စပက်တာကလည်းရှာလော့ဟုံးရဲ့လုပ်ရက်တွေကအချင်းကြီးတော့မဟုတ်လို့ယူဆပြီးကူညီဖို့ခွင့်ပြုပါတယ်။ဒီနောက်မှာရှာလော့ဟုံးလည်းသူ့ကိုအမြဲကူညီထောက်လှမ်းပေးတဲ့လမ်းပေါ်ကကလေးတစ်ယောက်ကိုသွားတွေ့ပါတယ်။သူကလေးနဲ့အပေါင်းပါတွေအားလုံးစုပြီးသူ့အိမ်ကိုလာခဲ့ဖို့မှားပါတယ်။ရှာလော့ဟုံးအိမ်ပြန်ရောက်တော့ဒေါက်တာဝတ်ဆန်ကကြိုရောက်နေပြီဖြစ်ပါတယ်။တနအီကန်အကြံမှာပဲကလေးတွေအုပ်စုလိုက်ရှာလော့ဟုံးတို့တိုက်ခန်းဖို့ကိုဝေယုံတုံကပြေးတက်လာကြပါတယ်။ဟဲ့ဟဲ့ဘယ်ရကလေးတွေလဲ။ဘာလာလောက်ကြတာလဲ။သွားကြစမ်း။အိမ်စီအမျိုးသမီးကြီးရဲ့အော်တန်နဲ့ကလေးတွေအော်တန်ကြောင့်ရှာလော့ဟုံးလည်းအခန်းပြင်ကိုအမြန်ထွက်လာပါတယ်။ကျွန်တော်ခေါ်ထားတာပါအတော်ကြီး။ခဏပါပဲ။၅မိနစ်မကြာပါဘူး။သူတို့ခိုင်းစရာလေးတွေရှိလို့ဗျဒီနောက်တော့ရှာလော့ဟုံးကကလေးတွေဘက်ကိုလှည့်ပြီးပြောပါတယ်ကဲမင်းတို့တက်မဟုတ်ဘူးအညီမျှခွဲယူကြပြီးရင်ငါခိုင်းတာတစ်ခုလုပ်ပေးလန်ဒန်နဲ့ရီဒင်းစိတ်ကန်တခြားဝက်စမင်တာလို့ခေါ်တဲ့လှေလေးတစည်းကိုတွေ့အောင်ရှာကြလှေမှာအဲ့လိုရေးထားတယ်တွေ့ပြီဆိုရင်ငါ့ကိုအမြန်အကြောင်းကြားဘယ်စိတ်ကန်နဲ့အနည်းဆုံးမှရှိလဲသိချင်တယ်မင်းတို့တွေ့ပြီဆိုရင်အခုတိုင်မှမဟုတ်ဘူးထပ်ပြီးမယ်အားလုံးကိုပေါ့လေပြီးတော့ရှာတွေ့တဲ့သူကိုတော့ပေါက်ဆူးသက်သက်ထပ်ပြီးမယ်ဟုတ်ပြီလားသွားကြတော့ကလေးတစ်တိုက်လည်းမုတ်ဖိုးရတော့ပျော်ရှင်စွာအော်ဟစ်ပြီးပြေးဆင်းသွားကြပါတယ်ခင်ဗျားကောင်လေးတွေကအလုပ်ဖြစ်ပါမလားမစ္စတာဟုံးဒေါက်တာဝတ်ဆန်ကမေးပါတယ်စိတ်ချပါဝတ်ဆန်ရဲ့သူတို့ကလန်ဒန်မှာအကြတာအစာတည်တယ်ပြီးတော့ဒီနေ့အဖို့ရီဒင်းကနေပတ်ပြီးသွားမဲ့တင်မောတစည်းပဲထွက်ဖို့ရှိတယ်အဲ့ဒီတင်မောလူဝင်အထွက်ရောယထာပူဓာတွေရောရဲဌာနကစစ်ဖို့အသင့်ရှိနေပြီအဲ့ဒီနေရာတွေကနေဂျိုနသန်စမောကလည်းထွက်ပြေးမှာမဟုတ်ဘူးဖပြင်းနေသူမိမအသေးကြပဲဒီလူကဒါတော့တွေးမိမှာပဲလေဒါကြောင့်တခြားလေးလမ်းနဲ့ထွက်ပြေးလိမ့်မယ်လို့ကြုတ်ကထင်တယ်ဒ
ီတော့ကျုပ်ကောင်လေးတွေစီကပဲတရင်ဆောင်ရမယ်ဗျဒီလိုနဲ့ပဲညနေ၄နာရီခန့်မှာတော့ရှာလော့ဟုန်းစီကိုခလေးနှစ်ယောက်တရင်လာပို့ပါတယ်ငါးဖန်တင်မော်တွေစိုက်ကတ်တဲ့နေရာမှာရှာလော့ဟုန်းရှာခိုင်းထားတယ်ဝက်စမင်တာဆက်လီကိုရပ်ထားကြောင်းတွေ့ရပြီးတော့လှေပေါ်မှာဘယ်သူမှမရှိကြောင်းပြောဆိုပါတယ်ဒါဆိုရင်ဒီကောင်တွေညဘက်မှာသူတို့လှေနဲ့ပဲခရီးဆက်ပြီးထွက်ပြေးမဲ့ပုံပဲငါးဖန်တင်မော်စိတ်ကိုအင်စပက်တာနဲ့အတူသွားကြတာပေါ့ဒီတော့လောလောဆယ်ရဲဌာနကိုအရင်သွားရမယ်ဒီနောက်မှာတော့ရဲဌာနကနေတဆင့်အင်စပက်တာနဲ့ရဲသားနှစ်ယောက်တို့ကရှာလော့ဟုန်းဒေါက်တာဝက်ဆန်တို့နဲ့အတူလန်ဒန်တင်မော်စိတ်ကိုသွားပြီးအစိုးရပိုင်းဆက်လီအလက်စားနဲ့ဂျိုနသန်စမောလ်တို့ရှိတဲ့တင်မော်စိတ်ကိုမောင်းနှင်သွားကြပါတယ်ညာရှင်းနိုင်ခံမှာသူတင်မော်စိတ်ကိုရောက်ကြပြီးတော့ဗောဒတာဘော်ကရှာလော့ဟုန်းကောင်လေးအချက်ပြတာကိုလှမ်းတွေ့ရပါတယ်သူကောင်လေးကဂျိုနသန်စမောလ်တို့ဆက်လီရဲ့တောင်ဘက်ပေ90အကွာကနေရှာလော့ဟုန်းမှားထားတယ်လို့အချက်ပြနေခြင်းဖြစ်ပါတယ်ဒီတော့ရှာလော့ဟုန်းတို့အဖွဲ့ကလည်းဂျိုနသန်စမောလ်တို့ဆက်လီထွက်မဲ့လမ်းကြောင်းဘက်ကိုဆက်လီဦးလှည့်ပြီးမီးမိန်ဆောင်ဆိုင်နေကြပါတယ်သိစိတ်မရှိဟန်ရှိတဲ့အင်စပက်တာကဂျိုနသန်စမောလ်တို့ဆက်လီစီကိုသွားပြီးချက်ချင်းဖမ်းဆီးဖို့ပြောပေမဲ့လည်းရှာလော့ဟုန်းကငြင်းပါတယ်အဲ့ဒီလိုလုပ်ရင်မတော်တဆစိတ်ကမ်းမှဒီကောင်လေးလွတ်သွားနိုင်တယ်သူတို့ဆက်လီထွက်ပြီးမှကျွန်တော်တို့နောက်ကနေလိုက်ဖမ်းတာပဲပူသေးကြပါတယ်ကျွန်တော်တို့လှေရဲ့ဆက်အားကသူတို့လှေထက်အများကြီးသာတော့ရေးပြင်းမှာရှင်ပြီးမောင်းရင်သူတို့ဘဲမှမလွတ်ပါဘူးရှာလော့ဟုန်းပြောတာကိုအင်စပက်တာကလည်းလက်ခံပါတယ်ဒါကြောင့်လည်းစိတ်ရှည်လက်ရှည်နဲ့တီးခံပြီးစောင့်ဆိုင်းကြရင်ည10နာရီခွဲလောက်မှာတော့ဂျိုနသန်စမောလ်တို့လှေစီကနေမီးရောင်တက်တက်လင်းလာပြီးခဏအကြာမှာပဲလှေကမြေရေပင်ပေါ်ကိုထိုးထွက်လာပါတယ်ကမ်းနဲ့ခပ်ဝဲဝဲကိုရောက်သွားချိန်မှာတော့ရှာလော့ဟုန်းတို့ဆက်လှေကလည်းမီးရောင်ထင်ထင်ထိုးပြီးအနောက်ကနေမောင်းထွက်လာပါတော့တယ်သူတို့ရဲ့ဆက်လီလေးပေါ်ကြလာတဲ့မီးရောင်နဲ့အင်စပက်တာရဲ့အော်တန်ကြောင့်ဂျိုဒသန်စမောလည်းအထိတ်တလန့်ဖြစ်ပြီးဒေါသလည်းထွက်သွားပါတယ်။ဟေးကောင်စမောမင်းတို့လှေခုချက်ချင်းဆက်ရက်လိုက်။မင်းတို့ပြေးမလို့ဘူး။အသာတကြီးအဖမ်းခံရင်ကောင်းမယ်။ဂျိုဒသန်စမောဟာဆက်လီမောင်းသမားကိုစူပူပြီးအားကုန်မောင်းခိုင်းပါတယ်။ကျွန်တော်မောင်းနေတဲ့ဆက်လီကမသွားဘူးဗျ။ဆက်အားနဲ့ပဲသွားတာလေ။ကျွန်တော်ကလမ်းကြောင်းထိန်းလို့ပဲရတယ်။ဒီထက်ပိုမမြန်နိုင်ဘူးဗျ။ရှာလော့ဟုန်းတို့ရဲ့ဆက်လီကဂျိုနသန်စမောရဲ့ဆက်လီကိုခဏအတွင်းမှီလာပါတယ်ဂျိုနသန်စမောကလည်းအော်ဂျီဟစ်ချဲဆဲဆိုရေရွတ်ပြီးတော့ရေရနာတစ်တာကိုမှပြီးယူလိုက်ပါတယ်ပြီးတဲ့နောက်တော့ဆက်လီဘေးရေပြင်ထဲကိုတစ်တာဖွင့်ပြီးတော့ပြန်ကျဲပြစ်ထုတ်လိုက်ပါတယ်ငါနဲ့ငါလူတွေမခံစားရရင်လဲဘယ်သူမှတော့ဒီရေရနာတွေကိုရယူခံစားခွင့်မပေးဘူးဟဲ့ထိုကဲ့သို့အော်ဂျီဟစ်ချဲပြောနေပါတယ်ထိုအခိုက်မှာပဲဂျိုနသန်စမောရဲ့ဘေးကလူမှုကလေးကစိတ်တူဟန်နဲ့ပဲသူ့အိတ်ထဲကတစုံတစ်ခုကိုထုတ်ပါတယ်သူထုတ်လိုက်တာကမှုတ်ပြောင်းတစ်ခုဖြစ်ပြီးနောက်လက်တစ်ဖက်ကလည်းအစိတ်အကူထပ်ထုတ်ပါတယ်အဲ့ဒီအခိုက်မှာသူ့ရဲ့မျက်နှာကိုမီးရောင်နဲ့တွေ့လိုက်ရတဲ့ရှာလော့ဟုန်းတို့လူတစုလုံးအံ့အားသင့်သွားကြရပါတယ်အသားရည်ပြားနှန်းနှန်းနဲ့တောသွင်းတာကဒေါသနဲ့ပါဇက်ဟလိုက်ချိန်မှာတော့အဆွဲတဖွေးဖွေးနဲ့မှုဘလူးတကောင်နဲ့တော်တော်တူနေပါတယ်ဟာရေဘလူးမျိုးနွယ်လားမသိဘူးကြောက်စရာကြီးဗျဒေါက်တာဝက်ဆန်ကအထိတ်တလန့်နဲ့ပြောပါတယ်ထိုအခိုက်မှာပဲရှာလော့ဟုန်းလက်ထဲကနေတနက်ကကြည်စံကဒိုင်းကနေထွက်သွားပြီးတောရင်းသားရဲ့နဖူးမှာအပေါက်တပေါက်ဖြစ်သွားပါတယ်အစိတ်များကိုမှုတ်ပြောင်းနေထည့်ပြီးတော့မမှုတ်နိုင်ခင်မှာပဲတနက်ထိမှန်ပြီးရေထဲကိုပြုတ်ကျသွားပါတယ်ဟာတော်သေးတာပေါ့ကျုပ်တို့ကသူ့မျက်နှာကိုအံ့ဩပြီးကြည့်နေတာနဲ့သူအစိတ်နဲ့မှုတ်တက်မှာကိုသတိလက်လွတ်ဖြစ်သွားတယ်အင်စပက်တာဂျုံကပြောလိုက်ခြင်းဖြစ်ပါတယ်ဒီတော့ရှာလော့ဟုန်းကသူ့အစိတ်အိတ်ကလူတက်မှုဖြစ်တဲ့နေရာမှာကြံခဲ့တာဗျအဲ့ဒါကြောင့်ထပ်မရှိတော့ဘူးထင်ခဲ့တာကျွန်တော်မှားတာပဲတော်သေးတာပေါ့ဗျာကိုဘက်ကလက်ဦးပေလို့ပဲဂျိုနသန်စမောကတော့သူ့အဖို့တီးဆုံးသွားလို့ဒေါသတကြီးနဲ့ဆက်လီသမားကိုထိုးကျိတ်ပြီးသူကိုယ်တိုင်ဆက်လီကိုမောင်းပါတယ်မောင်းပြေလို့မလွတ်မှန်းသေးတော့ကန်းဆက်နုံတော်ဘက်ကိုမောင်းချပြီးလှေပေါ်ကနေခုံချလို့ကန်းဆက်ပေါ်ကိုတက်ပြေးပါတယ်ရှွံ့ညွန့်ပြေးနေတဲ့ကန်းဆက်ပေါ်မှာသူ့ရဲ့တစ်သားခြေတော့ကခကြီးမတွင်မဲထက်ခါတလဲလဲလဲကျနေပြီးတဲ့အဆုံးမှာတော့ရဲသားတွေရဲ့လက်ထိတ်ခတ်ဖမ်းဆီးခြင်းကိုခံလိုက်ရပါတော့တယ်ဂျိုနသန်စမောကိုရှာလော့ဟုန်းတို့ရဲ့လှေပေါ်တင်ပြီးအနီးဆုံးစိတ်ကံကိုမောင်းလာကြပါတယ်။စမောငှားခဲ့တဲ့ဆက်လှေကိုလည်းလှေပိုင်ရှင်ကိုမောင်းစေပြီးရှာလော့ဟုန်းတို့လှေနောက်ကနေလိုက်ပါလာစေပါတယ်။မခါဗီကိုကြုံမသက်ဘူးဗျ။ဂျိုနသန်စမောကလှေပေါ်လိုက်ပါလာရင်ရှာလော့ဟုန်းကိုပြောပါတယ်။ကျုပ်သိပါတယ်ခင်ဗျားတတ်တာမဟုတ်ပါဘူး။ခင်ဗျားမိတ်ဆွေတော်ရင်သားလေးရာတတ်လိုက်တာပါ။ခင်ဗျားကရေဒနာတစ်တာကိုခိုးယူမှုမှာပါဝင်ရုံပါပဲ။ရှာလော့ဟုန်းကဒီလိုပြန်ပြောတော့ဂျိုနသန်စမောကအာရပါရရေးပါတယ်ရေဒနာတစ်တာခိုးယူမှုဟုတ်လားတော်တော်ရေရတာပဲဗျဒါနဲ့ခင်ဗျားကရှာလော့ဟုန်းထင်တယ်ဟုတ်ပါတယ်ကျုပ်ကရှာလော့ဟုန်းပါပဲထင်တော့ထင်တာ
Inspector John lo lang nesuin, jauh kulo mima mahu bu. Kemia wen balai lo bali. Tane bia, kemia obyo budu kusi di deh shalohon. Jauh tu ngalar esaliu mau mire dua, di kaisane bama masaimuno. Tuwa jauh tu seling ngalu laybi yung tetabe. Juna dan semoga tu tu obyo bari. Jauh tu ti bari. Mak havi etak kaya mune, yedanati tak kuyu muga. Kemia ne kemia depan heyau ne betas sine suah jauh tu ti bari. Juna dan semole kita mian ngai tuabi, si makau ne lidane. Oh, jauh ye takuli. Jauh ye tisasi debeli. Kuro jauh jauh antar bilai abi bo. Juna dan semua dilu ni dua ragu, shalohonga. Jauh le mata dalu pi layar apa? Mahoi, jauh tu kemia debeli atau domali. Jauh nale bari he shalohong. Kemia lu ya me lu gu kemia lu layu mabe. Tadah biar. Yeran nanti dah kuhum luar ma pione biar. Jauh ka kuram hobo. Hafi gama jauh tu ye yeran ariu kuyu bi lu leca dua raga biar. Kurang le di yang nari. Macam ni awam lumati tu mesti demi udara mabe. Tapi macam cina bare. Di nama shalohonga. Keh semua ini kangkabi. Ye thana tajar abo. Jauh lusi inspektor kemiazi ani sicha yule me. Ye thana aku nyanyi tengah awam jauh cabi ro. Inspektor ka Mary Mustang ule kholo bare. Ye dah last trip tu upoile Mary Mustang utwa khola bi re nau. Steve Harvey ule cokang atu bare. Jesus ini Mr. Hong ye, jenopin kujo ne bi tena abya. Steve ka wanda ayah biar bare. Jonathan Smogu secah yuro, Sherlock Holmes, Dr. Watson, Inspector ne ye daru bi, Mary Mustang ne Steve Harvey rule atusi ne jabare. Di dia ka Harvey ya ta Steve Harvey. Hari mewtami ya, Thomas me ya tami, Mary Mustang ne. Steve Harvey yuro kemiati le me Smog, Mary yuro kemiati mamhu bu. Shalohong a piyoro Jonathan Smoga Mary go techa sai chi baare. Mien bheya ngharpi bhudmiyaare maa. Toro kao ne lūdi yao bhe. Tuwa tu tinge jin Harvey ne sikta jin bhyam niya me. Teghe lū gaon di yao bhe. Tu saun dwa rao ro sima kao mao. Chowga asa Harvey yo. Sami yo. Chowdu bo yu maa gere tinge raa bhyya. Teghe ya Harvey ya da lū yo maa bhe. Sami ka lū gao maa. Tu le Harvey te sa phao bhita lū tiya shaare. Harvey asmi gudat dulu, kami ada balu biar ale. Shalom honga, kami mimbari. Di lor Jonathan Smoga. Tadi mesi bimale. Harvey nesmi do yeran nanti dah tua syain, sami ka piabi lemati de. Harvey aro pian labi cendan ide suraya. Sami tira Harvey la cehlu cuka tua bidaba. Lemah piabi tiang, amizon do re tuan ira mama hobe. Yongzi ala pia. Steve Harvey lemian apa ni biro? Mary gale mianiri cani bari. Oh, babi ismo. Lolo saya kemia dia cuaca dia, inspektor mian tiga ni de. Kemia rusa lah, so siapa bawa? Emoli, biar biar mabo. Juga petisha ni ini ati labi lolo de. Tama unah dia babi juga. Tapi menguine si ini kaya de. Eri lune juga suaya menguine ni tau mide. Alam mian biar mabi nai no atai hasia lulu lai deli. Ingalan lemah biar biar be. Ini amane ini bo. Pidisha se tari ne India ka tak lu khore lukjian tapya yi damari. Turu ye taik wai jare matimha be yao taare ebya. Piro shiripa gu sung shong ngayare. Di chanao tapya boli. Eri ma jogu alo tukde ayashi ya tanabi. Agra khanda ma asang lo bire. Ni isa yi simbi bi laga le yare li. Eri chen ya India ma tak lukjian yi damari ne Pidisha ta ne jije taik wai pini de ache imbya. Pidisha ta ka tak lu zu gu taik to yin ne Agra khanda maga asaw ni laupe jhanda gere. Sedari ya tak luzu sokwa dwaare niyaari gu laitai niyaara gu. Agra khanda shire niya longjong ne li. Patai buwe ma mishiro gu. Eri khanda ba maga chowye. Ka mahne ajit sure inniya se taan hayao yebe jhane. Tiya tiya nyingwe ziyaari bo bia. Eri lune tiya chowle thaymi huhuriti tui ni ro. Pyongne naugani chowle bheon dhane la thao de bia. Chowle... Tak nunjuk dia kan dah dia ulah bi subi, lantas apa tu arah bo? Tapi memang leh dahane tau teraga, setan yang dia kamen suri tu pilih ni de. Biro kamen milih dia. Kemana jodoh ne buka mula? Kuce cing atau ne ku uzah kue kamera, dah biro. Dahane jodoh le, buka mula balu ya me sura biro biro bau kamen ye. Oh balu ya balu ya, ini macam apa? Tapi lo le sura, ma buka ye kuce cing kemana ku jodoh ne cikat tama mube. Jangan bejau le, tapi ni do kau ni milik kan layar eh.
ီးတော့တစ္ဆာကြီးတောက်ရတယ်နောက်ပြီးတော့မှကာမန်ကပြောတယ်ကျုပ်ကိုဂျာတကေ့ကနှက်ဖြံမနဲ့ဒီခံတက်ကိုလာလိမ့်မယ်သူနဲ့အတူတူရကီတထေးတယောက်ပါလာမယ်အဲ့ဒီတထေးကအိန္ဒိယကဗြိတိရှ်အစိုးရနဲ့အော်တိုမန်နေဂျာမှာတရှိုးလုပ်ပြီးတော့ဗြိတိရှ်အတွက်တရင်ပေးယူနေတဲ့သူပဲခုသူကတူရကီမှာမလုံခြုံတော့မှန်တီလို့အိန္ဒိယမှာလာရှောင်းနေမှာအဲ့ဒါကိုကျုပ်အကူဂျက်ဂိတ်ကခံတက်မှာသူ့ကိုလောလောဆယ်ထားဖို့စီစဉ်ထားတယ်ဆိုပြီးလှည့်ပြားပြီးခေါ်လာမယ်။အဲ့ဒီတူရကီတထေးနဲ့အတူသူ့ပိုင်တဲ့ရေဒနာတစ်တာပါလာလိမ့်မယ်။သူ့ကိုတတ်ပြီးတော့ရေဒနာတွေကိုကျုပ်တို့ကယူမှာစမောရဲ့။အဲ့ဒါကိုကျုပ်တို့၃ယောက်ကလုံမှာပါ။ကျုပ်အကူရဲ့ကျုပ်ရဲ့အချစ်ရဲ့ပေါ့။ခင်ဗျားဘာမှမလုပ်ရပါဘူး။ဘာမှမသိချင်မမြင်ချင်အောင်ဆောင်းပြီးတသက်လုံးနေဖို့ပဲလုပ်တယ်။ရေဒနာတွေကိုတော့၄ပုံပုံပြီးကျုပ်တို့၄ယောက်အညီအမျှယူမယ်။သဘောပေါက်တယ်မဟုတ်လား။ကာမန်ကဒီလိုပြောတယ်လေသဘောမပေါက်လို့လည်းဘဲရမလဲဗျာမဟုတ်ရင်ကျုပ်အသက်ခံရမှာကိုအခုကျုပ်တို့ကတဖွဲ့တည်းဖြစ်သွားကြပြီနောက်တနေ့မနက်ကာမန်ရဲ့အကူဂျတ်ဂိတ်နဲ့တူရကီတယောက်ခံတပ်ကိုရောက်လာတယ်ကာမန်ကသူတို့နှစ်ယောက်ကိုအထဲခေါ်သွားတယ်တူရကီတထေးကရောက်လာတဲ့အတန်တရားဝင်ပုံပဲအထဲဝင်သွားကြပြီတော်တော်လေးကြာတော့အော်သန်တွေကျင်းဝါသန်တွေထွက်လာတယ်တူရကီတထေးကခဏနေတော့ခံတပ်ဂိတ်ဝါကိုပြေးထွက်လာတယ်သူ့နောက်ကကျန်တဲ့၃ယောက်ကလည်းအားကုန်ပြေးလိုက်လာတယ်လေဒါပေမဲ့တူရကီကအရန်အပြေးတန်နေပြ။ကျန်းနဲ့၃ယောက်လုံးပြတ်ပြီးကျန်ခဲ့တယ်။ဒီပုံတိုင်းဆိုခံတက်အပြင်ရောက်ပြီးရင်တူရကီတထေးကလွတ်မှာပဲ။ကျုပ်ကတော့ဂိတ်ဘွားမှာကွယ်ပြီးရက်နေလိုက်တယ်။ထွက်ပြေးနေတဲ့သူတို့တနာမိတယ်ဗျ။မသိဟန်ဆောင်ပြီးလွတ်ပြေးလိုက်ရမလား။ဒါမှမဟုတ်တားရမလားဆိုတာဝေခွဲမရဖြစ်နေတာပေါ့။ဒါပေမဲ့သူ့စီကရလာမဲ့ယန္တနာတွေကလည်းမနှဲမနှောမဟုတ်လား။လွတ်ပြေးလိုက်ရင်လည်းကာမန်တို့၃ယောက်ကကျုပ်ကိုခွင့်လွှတ်ပါမလား။ဒါတွေတွေးပြီးကျုပ်လည်းတူတကီတထေးပြေးလာတာကိုဟောဒီခြေတုနဲ့လှမ်းထောက်လိုက်တယ်။ဒါနဲ့ပဲသူလည်းဒလိကောက်ကိုကြားတော့တာပဲ။အဲ့ဒီတော့မှနောက်ကလိုက်လာသူတွေကဂျာတကိရှ်ကမှီလာပြီးတူတကီတထေးကိုဓားနဲ့ထိုးတက်လိုက်တယ်။ဒီလိုနဲ့သူ့ရတနာတွေကိုကျုပ်တို့လေးယောက်ပိုင်သွားကြတာပေါ့လေ။တူတကီတထေးကိုမြေမြုပ်တယ်။ပြီးတော့ရတနာတွေကိုခံတက်ရဲ့အနောက်မြောင်တောက်မှာမြုပ်တယ်။အခုကရတနာခွဲယူပြီးကျုပ်တို့ထွက်သွားလို့မရဘူးလေ။နောက်မှအေးအေးဆေးဆေးပြန်လာယူမှာပေါ့။ဒါပေမဲ့ကန်ဆိုးကျင်တော့ကျုပ်တို့တက်ဖွဲအဲ့ဒီခံတက်ကိုစွန့်ခွာပြီးနှစ်ပတ်လောက်မှာမြေမြုပ်ထားတဲ့ဒူတကီတထေးရဲ့အလောင်းကိုအဲ့ဒီနာရွာခံတွေကတွေ့သွားကြတယ်။ဒါနဲ့သူတို့သတင်းပေးတော့တပ်ဆိုင်ရာကဒီလူသေဆုံးမှုကိုစုံစမ်းစစ်ဆေးတယ်။သူ့ကိုဂျတ်ဂိတ်ကခံတက်စီခေါ်လာတယ်ဆိုတဲ့တက်တီတွေရပြီးတာနဲ့ဂျတ်ဂိတ်နဲ့သူ့ညီကမန်ရဲ့အကြစ်ရဲကိုဖမ်းတယ်။တဆက်တည်းပဲကျုပ်ကလည်းခံတက်အဆောင်အဖြစ်ရှိနေတာကိုသူတို့သိတော့ကျုပ်လည်းဖမ်းခံရတာပေါ့။ဗီဒီရှားသတင်းပေးကိုတတ်တဲ့အမှုနဲ့ကျုပ်တို့၄ယောက်လုံးကိုဗြိတိရှ်အစိုးရကတတတကြုံကြခံစီခဲ့တယ်။အဲ့ဒီကြုံမှာထောင်မှုစမစ်တို့လက်ထောက်ထောင်မှုဟာဗေးတို့နဲ့ကျုပ်တို့စုံရတာပဲ။ထောင်မှုစမစ်ကတော့တကယ့်လူကောင်းပါ။ဒါပေမဲ့သူကဟာဗေးနဲ့လူပေါင်းမှားခဲ့တယ်။ထောင်ဆရာဝန်ကြီးအရာရှိတွေအကုန်ဖဲရိုက်ကြရင်လည်းအပျော်ကနေတစ်ပြေးပြေးကျွေးလွန်ကြုံဖြစ်အခြေအနေတွေဖြစ်လာရောဗျ။ဒါကိုကျုပ်ကသတိထားမိတယ်။အထူးသဖြင့်စမစ်နဲ့ဟာဗေးဖဲမတရားရှုံးတာကိုသိလာတယ်။ဒါနဲ့စမစ်ကိုချင်းကပ်ပြီးတော့ဖွက်ထားတဲ့ယန္တနာတွေအကြောင်းပြောပြလိုက်တယ်။စမစ်ကိုယုံကြည်လို့မြေပုံမှာဆွဲပြလိုက်တယ်ဗျ။ယေဒနာတွေအလကားဖြစ်မဲ့အတူတူစမစ်တို့လည်းရ၊ကျုပ်တို့၄ယောက်လည်းလွတ်ပြီးယေဒနာတွေရ။အဲ့ဒါလို့စဉ်းစားမိတာပေါ့။ဒါကိုစမစ်ကဟာဗီနဲ့တိုင်ပင်ပြီးတော့သူတို့နှစ်ယောက်အာဂရာခံတက်ဟောင်းမှာယေဒနာတွေတွားရှာကြတယ်။ပြန်လာရင်ကျုပ်တို့လွတ်အောင်လှေနဲ့လိုအပ်တာတွေစီစဉ်ပေးမယ်လို့စမစ်ကကတိပေးတယ်။ဒါပေမဲ့သူတို့ပြန်မရောက်လာကြဘူး။စမစ်ကိုယုံလိုက်တာမှားပြီဆိုပြီးကျုပ်လည်းနောင်နှရမိတယ်။နောက်တော့ကြာမှပဲစမစ်တည်သွားပြီဆိုတဲ့သတင်းကြားရတယ်လေ။ဟာဗီကတော့အမွေရတဲ့ပစ္စည်းတွေနဲ့ချမ်းသာနေတယ်လို့လည်းကြားတယ်။အဲ့ဒါနဲ့တင်ကျုပ်ကကောင်းကောင်းသဘောပေါက်လိုက်ပြီ။စမစ်တော့ဟာဗီလက်ချက်ကြောင့်ပေးပြီးဟာဗီကတော့ယန္တနာတွေအပိုင်သိမ်းသွားပြီဆိုတာသိလိုက်တယ်လေ။ဒါပေမဲ့ကျုပ်လည်းဘာမှလုပ်လို့မရဘူး။တရက်တော့ဂျွန်အနီတဝိုက်ကလူရိုင်းမျိုးနွယ်တွေကလူရိုင်းလေးတယောက်ဟာမွေစိတ်မိပြီးတော့တောလမ်းထဲမှာလဲကျနေတာကျုပ်တွေ့တယ်။ကျုပ်လည်းသူ့အသက်ကိုကယ်ပြီးနေပြန်ကောင်းတဲ့အထိပြုစုဆောင်ရှောက်ပေးခဲ့တယ်။ဒီလူရိုင်းတွေကရက်ဆက်ကြမ်းကြုတ်ပင်မဲ့ကျေးဇူးတရားတော့အတော်သိတယ်ဗျာ။သူနေကောင်းပြီးတော့လေသူ့နေရာမပြန်ပဲ။ကျုံနားနေပြီးတော့ပဲဝကြီးဝငယ်ပြုစုတယ်လေ။သူ့အကူညီနဲ့ပဲကျုပ်လည်းသူနဲ့အတူကျုံကနေထွက်ပြေးလာနိုင်ခဲ့တယ်။သူတို့လူရိုင်းတွေကအက်ဒမန်ကျုံးဆွဲတွေကိုထုံးလို့ချေရေးလို့နှောက်အောင်နေမြေကျွမ်းကျင်ကြတယ်။ကျုပ်လွတ်ပြီးတာနဲ့ဟာဗီအခြေအနေကိုစောင့်ကြည့်တာပဲ။ကျုပ်ကပေါ်ပေါ်ထင်ထင်နဲ့နေလို့မရဘူးလေ။ဟာဗီကတော့တ냐မှာကျုပ်ကိုမြင်ယုံနဲ့လန့်ပြီးတေးတာပဲ။သူတေးပြီးတော်တော်ကြတဲ့အထိယေသနာတစ်တာကိုရှာလို့မတွေ့နိုင်ကြဘူး။နှစ်အတော်ကြာကျုပ်ရဲ့တပည့်လူရန်လေးကဟာဗီတို့အင်ကိုချင်းကန်တိလိုက်ရင်တနေ့ကမှယေဒနာတစ်တာရှာတွေ့တာကိုသိလိုက်ရတယ်။တွေ့ပြီးတော့နောက်တနေ့မိုးပလင်းတလင်းမှာပဲကျုပ်တပည့်ကအင်ခေါမိုးပေါ်ကနေမျက်နှာချက်သေးကိုဝင်းတယ်။အဲ့ဒီကမှအခန်းထဲဆင်းပြီးပရင်းပေါက်ကနေကျုပ်ကိုကြိုးချပြီးတယ်။
အဲ့ဒီဂျိုးနဲ့ဂျိုးကတက်လာတာပေါ့အပေါ်ရောက်တော့မတ်ဟာဗီကိုဂျိုးတပည့်ကတတ်ပြီးပြီဂျိုးလည်းဒေါသထွက်လုံလို့ဂျိုးတပည့်မျက်နှာကိုသုံးလေးချက်ဆင့်ပြီးထိုးလိုက်တယ်သူခမရဘာမှနားမလဲပဲခေါင်းလေးငုံနေတာစိတ်ထဲမကောင်းဘူးဗျာခုတော့ဂျိုးအတွက်နဲ့အသက်ပေးသွားရရှာပြီဒီလောက်ပါပဲပြီးတော့ဂျိုးကပရင်းပေါက်ကနေဂျိုးနဲ့ပြန်ဆင်းတယ်ဂျိုးတပည့်ကပရင်းပေါက်ကိုအထက်ကမင်းတုပ်ချပြီးတော့မျက်နှာချက်ပေါ်ပြန်တက်ပြီးအမိုးကနေတစ်စင်အောက်ပြန်ဆင်းလာတယ်စမောရဲ့စကားဆုံးတော့ရှာလော့ဟုန်ကမင်းနဲ့ချက်ထက်ခုပေါ်မှာခမားချေရီတွေ့တယ်စမောဘာတက်လောက်တာလဲ။အော်ဒါကလား။ယေဒနာတွေကတော့ဘလောက်ယော့နေတာဗျာ။ဒါနဲ့ပဲခွဲပြီးတိမ်ထားသလားလို့တက်ကြည့်တာပါ။ထပ်ပြီးတော့လည်းမတွေ့ပါဘူး။ပြန်စင်းစားကြည့်တော့လေဟာဖေးကအင်ကြီးအင်ကောင်းနေဝဲတထေးလိုနေပြီးတော့သူ့သားတွေကိုလည်းလုပ်ငန်းတွေတီထောင်ပေးထားတယ်မဟုတ်လား။အဲ့ဒီတော့လေယေဒနာတွေတော့ဘလောက်ယော့နေတာမဆန်းပါဘူး။အခုတော့ကြံတဲ့တော့ဘလောက်ကမြက်ကြမ်းမြင်အောက်ကိုရောက်သွားပြီ။ဟုတ်ပါပြီခင်ဗျားအကြောင်းကလည်းတနာစရာတံဝေးကရစရာပါပဲဒါဖြင့်မယ်ရီမွန်စတိန်းကအဖေဖြစ်တဲ့သူနဲ့ပတ်သက်ပြီးအခုတော့တိတိကျကျသိရပြီနော်ဂျိုနသန်စမောကတော့မင်းအဖေဟာဒီဇက်လန်မှာတကယ်လူကောင်းပါလို့ဝန်ခံသွားတာမင်းအတွက်ဖြေသိမ့်မှုရပါလိမ့်မယ်စတီဟာဗီလည်းအပြစ်မရှိတာသိကြပြီမို့အချုပ်ကနေလွတ်လိုက်ပြီကဲမယ်ရီနဲ့စတီဗ်ပြန်နိုင်ပြီစတီဗ်ရေမယ်ရီကိုတော့သူ့အိမ်အရောက်ပြန်ပို့ပေးလိုက်ပါဦးအင်စပက်တာကပြောလိုက်ခြင်းဖြစ်ပါတယ်ဒီနောက်တော့စတီဟာဗီနဲ့သူတပည့်တွေလည်းမယ်ရီမွန်စတိန်းကိုသူမရဲ့အိမ်စီပြန်ပို့လိုက်ကြပါတယ်။ဂျိုနသန်စမောကိုတော့လန်ဒန်မှာပဲခေတ္တထားပြီးမှအက်ဒမန်ဂျွန်းကိုပြန်ပို့မှာဖြစ်ပါတယ်။ဂျိုနသန်စမောငှားလာတဲ့လှီသမားဟာလည်းအမှုအခင်းနဲ့ဘာမှမသက်ဆိုင်သူမို့အိမ်တန်ရာရောက်ပြန်လည်ပို့ဆောင်ပေးခဲ့ပါတယ်။မစ္စတာဟုံးမီစမစ်ကိုဟာဗီရဲ့ယေဒနာတွေခွဲမပေးခြင်းလို့တတ်ပြစ်တယ်လို့ဂျိုနသန်စမောကပြောတယ်နော်။ဟာဗီကတော့ဖျားပြီးသေးတယ်လို့ပြောတယ်။ဘေဟာကအမှန်ဖြစ်နိုင်မလဲဗျာဒေါက်တာဝက်ဆန်ကရှာလော့ဟုန်းကိုမေးလိုက်ပါတယ်ဘေဟာကအမှန်ဖြစ်ဖြစ်တိတ်တော့မထူးပါဘူးဝက်ဆန်ဟာဗီကတတ်ခဲ့တယ်ဆိုရင်လေခုဟာဗီလည်းတည်သွားရရှာပြီဟာဗီရဲ့သားငယ်စတီဗ်ကလည်းစမစ်ရဲ့သမီးအပေါ်မှာတာဝန်ကျင်အောင်အတက်နိုင်ဆုံးလုပ်ပေးခဲ့တာပဲစတီဟာဗီရဲ့မျက်နှာထောက်ပြီးတော့တည်သွားပြီဖြစ်တဲ့သူ့အဖေဟာဗီကြီးကိုနားလေခွင့်လွှတ်ပေးလိုက်ကြုံပေါ့ဗျာဒီနေ့တင်ဆက်ပေးခဲ့တဲ့လေးပွင့်ဆိုင်ဆိုတဲ့စုံတော့ဇလန်းရဲ့အပိုင်းနှစ်ဆက်သိမ့်ပိုင်းကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျာအားပေးနားဆင်ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ